ကိုရိုပိုင်တရားသေးရှင်ရေးချင်းတွေဖြစ်လာခဲ့ပြီးနောက်ကလိုက်လာတဲ့ဖပြုတ်သားရဲ့ကြီးလက်ကလွတ်ဖို့လည်းမလွယ်တော့တာကြောင့်အဆောင်ငကားကြီးကိုပဲအော်ခေါ်လိုက်ရပါတယ်ငကားကြီးလည်းရောက်လာပြီးကောင်းလေးပိုင်ဘာဖြစ်လို့လဲလို့မေးလိုက်ချိန်မှာတော့ဖပြုတ်ကြီးကိုတွေးလိုက်ရတာကြောင့်ချင်းချောက်ပြီးမောင်းထုတ်ပေးဖို့လုပ်လိုက်ပါတယ်ဒါပေမဲ့ဖပြုတ်သားရဲ့ကြီးရဲ့ဆွမ်းကသူ့ထပ်ပိုကျဲနေခဲ့တာကြောင့်ငကားကြီးလည်းထွက်ပြေးသွားခဲ့ရပြီးကိုရိုပိုင်လည်းဖပြုတ်မျိုးခံလိုက်ရတာပါငကားကြီးကတော့စိတ်မပူနဲ့သူ့စာချင်းတုံးကနေတဲ့ဒါကြောင့်မိခန္ဓာကိုကအချိန်တစ်ခုထိတော့တောက်ခတ်ထားနိုင်လိမ့်မယ်ဘိုးဘေးတွေကိုတွားရှာပြီးပြန်လာခဲ့မယ်လို့ပြောကထွက်သွားပါတော့တယ်ကိုရိုပိုင်လည်းစိတ်ပြက်လက်ပြက်ဖပြုတ်ကိုထဲမှာရှောက်သွားနေခဲ့ပြီးသူ့ရဲ့ပို့ဆောင်ခြင်းစီရင်တွေကလည်းသုံးမရဖြစ်နေခဲ့တာပါအဲ့အချိန်လေကလေးကတော့ရတနာရီနောက်လိုက်ရှာနေခဲ့ပြီးဖပြုတ်ကြီးရဲ့ဆိုင်နေရန်ပြပတ်မှာရတနာရီရှိမယ်လို့ထင်နေခဲ့တာပါဖပြုတ်ကြီးကတော့ကိုရိုပိုင်တို့ကိုအစာချေဖို့လုပ်နေခဲ့ပြီးအက်ဆစ်ရည်တွေလည်းထုတ်လာခဲ့ပါပြီဒါကြောင့်ပဲကိုရိုပိုင်လည်းလုံးအောင်ပြေးပြီးမဲ့ဝေးဝေးပြေးမရတာကြောင့်အက်ဆစ်ရည်တွေလည်းနစ်နေခဲ့ပါတယ်လေကလေးကတော့ဒီဆိုင်နေရန်ကိုချိုးဖျက်လိုက်ရင်လွတ်မယ်လို့ပြောပြီးမဲ့ကိုရိုပိုင်လည်းမယုံနိုင်ဖြစ်နေခဲ့ပါတယ်ဒါကြောင့်လေကလေးကသူ့ကိုမယုံရင်လည်းမကြခင်အက်ဆစ်ရည်တွေတိုက်စားတာကြောင့်တည်သွားနိုင်တယ်လို့ပြောလိုက်တာကြောင့်ရွေးချယ်စရာမရှိတော့တဲ့ကိုရိုပိုင်တယောက်အစာရင်နေရန်ကိုသူ့လက်တီနဲ့ထိုးချလိုက်ရပါတယ်အစာရင်ပြပတ်မှာတော့ထူးဆန်းတဲ့ဆောင်တဲ့နေရာတွေရှိနေခဲ့ပြီးဒါကလွန်ခဲ့တဲ့နှစ်ပေါင်းများစွာတည်းကချိတ်ပိတ်ခံထားခဲ့ရတဲ့ပုံပါကိုရိုပိုင်လည်းကြိုးပိတ်နေတဲ့ကြောက်စိမ့်များလေးတစ်ခုကိုတွေ့ပေမဲ့ဘာလို့ရမှမသိဖြစ်နေခဲ့ပါတယ်ဒီကလေးကတော့ဘိုးဘိုးလေးပြောပြမယ်အဲ့ထက်ကိုမင်းရဲ့စိတ်ဝိညာဉ်ကြီးတွေထည့်လိုက်လို့တိုက်တွန်းတာကြောင့်ကိုရိုပိုင်လည်းစမ်းကြည့်လိုက်ပြီးအဲ့အချိန်မှာပဲပုံရိပ်ရောင်တွေထွက်လာခဲ့ပါတယ်ပုံရိပ်တွေထဲမှာတော့လက်နဲ့သွင်းလုံးနေတဲ့ကျင်းကျန်သူတယောက်ကိုမြင်ရပြီးသူ့ရှိကထိဖို့စံလက်နက်တစ်ခုကိုချောတက်နေခဲ့တာပါသူ့မှာအချိန်မကျန်တော့တာကြောင့်ဒီထက်ပိုကျန်အောင်မဖန်တီးနိုင်တော့ကြောင်းနဲ့နောက်မျိုးဆက်တွေကကန်ကြုံရင်ဒါကိုယူပြီးဖပြုတ်သားရဲ့စီကအစွမ်းတွေကိုလည်းစုပ်ယူနိုင်ကြောင်းပြောပြထားခဲ့ပါတယ်ဒါနဲ့ကိုရိုပိုင်လည်းယတနာကိုယူဖို့သွားလုပ်လိုက်ပေမဲ့လက်ကလေးကတားလိုက်ပြီးခဏနေအောင်ဒီလိုယတနာဆိုတာကအန်ဒီရီထောင်ချောက်တွေပြည့်နေတာမျိုးกว่าငါဆန်းသက်ပေးမယ်လို့သူပဲနစ်နာခံရတယ်လို့ရုပ်တည်ကြီးနဲ့ဖြီးလိုက်ပါတယ်ကိုရိုပိုင်လည်းတန်တရားရှိနေတာကြောင့်လက်ကလေးကိုပေးဆန်းလိုက်ချိန်မှာတော့လက်ကလေးကယတနာစီကစိတ်ဝင်ရင်ချီတွေကိုစုပ်ယူသုံးဆောင်လိုက်ပြီးမစိုးဘူးကောင်းတယ်ဒီလက်နက်ကအန်ဒီရီမရှိဘူးယူလိုက်လို့ပြောကကိုရိုပိုင်ကိုပေးလိုက်ပါတယ်ကိုရိုပိုင်လည်းထာဝရညလို့မြည်ရတဲ့ထိကိုကိုရိုင်စမ်းသက်စစ်ဆေးကြည့်လိုက်ပြီးဒါကိုတတိထားမိသွားတဲ့ဖပြုတ်ကြီးကတော့သူ့စာချေရည်တွေကိုကိုရိုပိုင်တို့စီအင်တိုက်အားတိုက်ပို့လွှတ်လိုက်ပါတယ်လက်ကလေးလည်းစိုးရင်လာပြီးကိုရိုပိုင်ကိုအမြန်ထွက်သွားဖို့ပြောပေးမယ်ကိုရိုပိုင်ကတော့ထီးနဲ့ပဲစွမ်းတွေကိုစမ်းသက်နေခဲ့တာပါအဲနောက်မှာတော့ထီးကတဆင့်မြေပြင်ကိုထိုးဆိုင်ပြီးဖပြုတ်သားရဲ့စွမ်းတွေကိုစုပ်ယူလိုက်ပါတော့တယ်ဖပြုတ်သားရဲ့ကြီးလည်းသူ့ကိုရင်းကပြောင်းလဲမှုတွေကြောင့်နာကျင်နေခဲ့ပြီးအပြင်ဘက်မှာတောင်းကျနေမိတာပါအဲအချိန်မှာပဲကိုရိုပိုင်တို့စီကိုငကားကြီးနဲ့ဘိုးဘေးတွေအပြေးကူကိုလာနေခဲ့ကြပါတယ်ကိုရိုပိုင်ကတော့ဖပြုတ်ကိုယ်တွေကစွမ်းကိုထီးကတဆင့်စုပ်ယူပြီးတစ်ချက်တည်းနဲ့ဖပြုတ်ကိုယ်တွေကဖောက်ထွက်လာနိုင်ခဲ့ပါတယ်ရတနာလူခံလိုက်ရတဲ့ဖပြုတ်သားရဲ့ကတော့ကိုရိုပိုင်ကိုတဲတန်တိုက်ခိုက်ဖို့လုပ်ပေမဲ့အစွမ်းတွေစုပ်ယူခံထားရတာကြောင့်ရောထီးစွမ်းကြောင့်ရောမရှင်းနိုင်ပဲရှုံးပေးလိုက်ရပါတယ်ကိုရိုပိုင်ကတော့အရှုံးပေးတာကိုလက်ခံလိုက်ပြီးခုကစပြီးမင်းယောက်ကသားရဲတွေကိုဘိုးဘိုင်နဲ့တွေ့ရင်အရှုံးတန်းပေးကြဖို့မှာဒါလို့ပြောလိုက်ပါတယ်ဆက်ပြီးလေအဲ့ဒါလို့မဟုတ်ရင်ဘိုးပိုင်ကအားလုံးကိုရိုက်နှက်ဆုံးမမယ်လို့ရုပ်တည်ကြီးနဲ့ဖြီးလိုက်သေးတာပါအဲ့ချိန်ရောက်လာပြီဖြစ်တဲ့ငကားကြီးနဲ့ဘိုးဘေးတွေကတော့အံ့အားသင့်ကုန်ကြရပါတယ်ကိုရိုပိုင်တရားအုံမြင့်တီဆောက်ခြင်းပြေးဝဆင့်ကိုရောက်ရှိနေပြီဖြစ်တယ်လို့ဒရေသားဖွဲ့ခြင်းစင်ဖပြုတ်ကြီးကိုလည်းတကူထဲနိုင်ရထားတာမို့ငါတို့စိုးရင်လွန်သွားတာပဲလို့ပြောလိုက်ပါတယ်ကိုရိုပိုင်ကတော့သူရထားတဲ့ထီကိုဂိုင်းကိုပြန်ပေးရမှာဆိုတော့ကြောင့်ကံကောင်းလို့ရှေးဘိုးဘေးတွေရဲ့အကူအညီနဲ့အနိုင်ရလိုက်တာလို့လိန်ပြောခဲ့ပါတယ်ဒါပေမဲ့ကိုရိုပိုင်ငယ်ငယ်လေးကထိန်းလာခဲ့တဲ့သူတွေမို့ဘိုးဘေးတွေကဒီကောင်လုံးပြန်ပြီးဆိုတဲ့ထားနဲ့ကိုရိုပိုင်ကိုကြည့်နေကြတာပါစိတ်မလုံနေတဲ့ကိုရိုပိုင်ကတော့ဂိုင်းအတွက်သူ့မှာပေးစရာမရှိပေမဲ့ဒီသားရဲ့ကိုပဲဂိုင်းဆောင်သားရဲ့ဖြစ်ပေးကြောင်းပြောလိုက်ပါတော့တယ်ဒါနဲ့ပဲဘိုးဘေးတွေလည်းသူ့ကိုခိုင်းရမထွက်ခါခင်မင်းသွားကျင်တဲ့နေရာတွေသွားကြည့်ဖို့နဲ့ဒီတစ်ခေါက်ထွက်ခွာပြီးဘယ်တော့မှဒီနေရာကိုပြန်ရောက်လာနိုင်တော့မှမဟုတ်ကြောင်းပြောလိုက်ပါတယ်မြောက်ပိုင်းကဂိုင်းလေးဂိုင်းတီရှိနေရဒါမှမဟုတ်ကိုရောပိုင်ရဲ့မွေးရမည်တစ်ချိန်ကတရားမှာကြောက်လို့တောင်ပေါ်တက်အမွေးတိုင်ထွန်ပြီးဝိဇ္ဇာနက်တွေကိုပူဇော်နေခဲ့တဲ့ကောင်လေးတယောက်စိတ်ဝိညာဉ်ကိုင်းကိုဦးလေးလီခေါ်လို့ရောက်လာခဲ့ပြီးရွှေပေါက်ချိုင်တဲ့ရန်သူတွေဖြစ်ဖတီးကျန်းတို့နဲ့မိတ်ဆွေဖြစ်ပြီးသူ့ရဲ့ကြည်ကြံရင်ကြီးကိုစတင်ခဲ့ရတဲ့သူဒီစိတ်ဝိညာဉ်ကိုင်းမှာပဲသူ့ရဲ့အခြေဦးလို့ပြောလို့ရတဲ့တူးလင်ဖေးနဲ့ဆုံတွေ့ခဲ့ရပြီးညီမလေးရှောင်းမင်းနဲ့လည်းဆုံတွေ့ခဲ့တဲ့နေရာတခုနောက်တော့ဂိုင်းမှာမွေလုံးလို့အပြစ်ပေးခံရတဲ့အခါတွေးကိုင်းကိုခီးဆက်ရင်သူ့ရဲ့တရှိုးဘဝစတင်လာခဲ့ရတယ်တရှိုးဘဝကနေတွေးကိုင်းရဲ့လက်ရွေးစင်ဆုံချင်းဝမ်နဲ့ဆိုရင်တေးတူရှိမကွာဆက်ဆံရေးတွေစတင်ခဲ့ရဆုံချွဲနဲ့ပြိုင်ဘက်တွေဖြစ်ခဲ့တယ်လို့တူးလင်ဖေးဝင်ပူးထားတဲ့တူးရွှေမေးကိုနိုင်ယူပြီးဆုံးမှာတူးလင်ဖေးနဲ့သူတို့ပြန်ဆုံခဲ့ရဖို့စရဲဖြစ်စဉ်မောင်မတ်တရားပေါင်းများစွာရှိခဲ့တဲ့ဒီနေရာကိုမနေ့ဖြတ်မှာတော့သူတို့အားလုံးဆုတ်ခွာရတော့မှာပါဒါကြောင့်ပဲဂိုင်းလေးဂိုင်းလုံးကဂိုင်းသားတွေအားလုံးအမတ်တရားတွေကိုလွှမ်းရင်ထုတ်ပိုးတွေပြင်ဆင်ရင်းနဲ့နောက်ထပ်စစ်ပွဲကြီးတစ်ခုအတွက်စိတ်လှုပ်ရှားပူပန်နေခဲ့ကြရပါတယ်ဒီတစ်ခါတိုက်ပွဲကဂိုင်းလေးဂိုင်းတိုက်ပွဲထက်ပိုပြင်းထန်နိုင်ပြီးရန်သူတွေကလည်းသူတို့ထပ်ပိုပြီးဝိညာဉ်စွမ်းကျွဲဝါရဒေတာမှာနှစ်ပေါင်းများစွာရှင်သန်နေခဲ့ကြတာပါဒီတစ်ခါသူတို့ကြရှုံးရင်ပြန်လာနိုင်ရင်တော့မှအားနေတဲ့သူတို့ကိုမြစ်စုံမိုင်းကိုင်းတွေကအခွင့်အရေးယူတိုက်ခိုက်ကြအောင်ပါကျင်းကျန်တဲ့လောကဆိုတာနိုင်သူစားတဲ့လောကတစ်ခုပဲဆိုတော့ရှောင်လွဲလို့မရတဲ့တိုက်ပွဲအတွက်စိုးရင်ပူပန်မှုတွေကြားကပဲအသင့်ပြင်နေကြရပါတယ်ဒီလိုနဲ့စိတ်ဝိညာဉ်ကိုင်းတစ်ခုလုံးတွေးကိုင်းစီခီးဆက်ခဲ့ကြပြီးတွေးကိုင်းရောက်မှာတော့ကိုရောပိုင်နဲ့စုံကျေးဝမ်တို့ပြန်ဆုံခဲ့ကြပါတယ်ခိုင်းကြီးကတယောက်ကတွေးသခင်ကိုပြောစရာရှိတာတွေပြောပြဖို့စုံကျေးဝမ်ကိုမိန်ပေးလိုက်ပြီးသူတို့နှစ်ယောက်လည်းထွက်ခွာလာခဲ့ပါတယ်နေရာတစ်ခုရောက်မှာတော့စုံကျေးဝမ်ကရက်ကြံဒီနေရာကိုမှတ်မိလားလို့မေးလိုက်ပါတယ်ကိုရောပိုင်ကတော့ဒီနေရာကကျွန်တော်တို့နှစ်ယောက်ဆုံခဲ့တဲ့နေရာလေးအဲတုန်းကကျေးဝမ်သာကျွန်တော်ကိုအဖွဲ့တည်းတင်းမထည့်ခဲ့ဘူးဆိုရင်ဒီနေ့အခြေအနေတွေကမတူကွဲပြားနေမှာလို့ပြောလိုက်ပါတယ်စုံကျေးဝမ်ကတော့ရက်ကြံနင်းအဲအတွက်နောင်တမရဘူးလားလို့မေးလိုက်ပါတယ်ရက်ကြံတစ်ဖြစ်လဲကိုရောပိုင်ကတော့ကျင်းတီပေါနောင်တမရဘူးပေါ့ဗျာ
ကျွန်တော်တော့စိတ်ဝိညာဉ်ကိုင်းရဲ့ပိုင်ဆောင်ထွန်းမဲ့ဖြစ်ဖြစ်သွေးကိုင်းရဲ့ရဲချမ်းမဲ့ဖြစ်ဖြစ်နှစ်ခုလုံးကကျွန်တော်ပေါ်ပါပဲကျွန်တော်လိုမိဘမဲ့တယောက်အတွက်စိတ်ဝိညာဉ်ကိုင်းအိမ်ဖြစ်ပေးခဲ့တယ်အဲ့ဒါလိုပဲသွေးကိုင်းကကျွန်တော်ကိုကျင်းဝံအပါဝင်တမိုးရှိတဲ့မိသားစုဝင်တွေဖြစ်ပေးခဲ့တယ်လေလို့ပြောလိုက်ပါတယ်ကျွန်တော်ပိုင်ဆောင်ထွန်းအတွက်ဘဲကိုင်းပင်နေရပဲဖြစ်ဖြစ်အဲ့ဒါတွေကတမိုးမရှိဘူးအဲ့ဒါတွေအားလုံးထက်တမိုးရှိတဲ့ຢာကကျင်းဝံတို့ပဲလို့လည်းပြောလိုက်ပါတယ်စုံကျင်းဝင်လဲစိတ်သက်သာရသွားပြီးရဲကျဲမနေ့ပြန်ကစားပြီးငါတို့ကသွေးဘိုးဘေးကိုပါငါတို့နဲ့အတူမြစ်လယ်ပိုင်းကိုခေါ်သွားရမှာနေကသွေးဘိုးဘေးလေးဖြစ်တော့အဲ့ဒါကိုအဓိကဥဆောင်ရမယ်ငါတို့ကသွေးဘိုးဘေးကိုခေါ်သွားတာဖြစ်လို့တခြားကိုင်းတွေလိုပြန်လန်းရှိတော့မှာမဟုတ်ဘူးကြရှုံရင်တေးရမှာအဲ့ဒါကိုတော့ငါကြောက်နေမိတယ်လို့ရင်ဖွင့်လိုက်ပါတယ်ကိုရောပိုင်းကတော့မစိုးရိမ်မှန်းနဲ့ကျင်းဝံကျွန်တော်ကတေးမှကြောက်တယ်ဒါပေမဲ့ထာဝရအသက်ရှင်ခြင်းခီးကိုသွားရလမ်းမှာကျင်းဝံတို့မရှိဘူးဆိုရင်ကျွန်တော်အသက်ရှင်နေတာကဘာတမိုးရှိတော့မှလဲဒါကြောင့်ကျွန်တော်အသက်ရှင်နေတဲ့ကျင်းဝံတို့နဲ့တေးတူရှင်တူရှိနေမယ်လို့ကတိပေးလိုက်ပါတယ်ဒီလိုနဲ့ကိုရောပိုင်းနဲ့သွေးကိုင်းကြီးကဲတွေအားလုံးစူးစီးပြီးသွေးဘိုးဘေးခန္ဓာကိုယ်ကြီးကိုနှုတ်ထဖို့လုပ်လိုက်ကြပါတယ်ကိုရောပိုင်းကတော့အဓိကနေရာကိုတောင်းယူရတာဖြစ်ပြီးကျန်တဲ့သူတွေအားလုံးလည်းသွေးဘိုးဘေးကိုယ်ထဲမှာပဲကိုစီနေရာယူထားလိုက်ကြပါတယ်သွေးဘိုးဘေးကြီးနှုတ်ထလာချိန်မှာတော့ကျန်တဲ့ကိုင်းတွေလည်းအားလုံးရှိန်ကုန်ကြရတာပါအရင်တော့ကစစ်ပွဲမှာဒီစွမ်းကိုသာသုံးခဲ့ရင်ကျန်တဲ့သူတွေအားလုံးနိုင်ရဖို့မလွယ်ဘူးဆိုတာကိုလည်းနားလည်သွားကြပါတယ်စိတ်ဝိညာဉ်ကိုင်းကဘိုးဘေးတွေလည်းကိုရောပိုင်းကသွေးကိုင်းရဲ့အရေးကြီးတဲ့ပုဂ္ဂိုလ်ဖြစ်ပေမဲ့တကယ်လက်တွေ့မှာကိုရောပိုင်းရဲ့ရေးပါမှုကမရှိမဖြစ်ဆိုတာကိုနားလည်သွားကြပါတယ်ဒီလိုနဲ့ကိုရောပိုင်းတို့ရဲ့မြစ်ကိုစမ်းကျင်စမ်းတက်မဲ့နီးဟဲကိုင်းကသူတို့သိမ့်ပိုက်ရမယ်မြစ်လေကိုင်းကခုံးဟဲကိုင်းစီကိုရောက်လာခဲ့ပါပြီအဲချိန်မှာတော့ဒီမြင်ကွင်းတစ်ခုလုံးကိုခုံးဟဲကိုင်းရဲ့အကြီးဆုံးဘိုးဘေးလည်းဖြစ်အခုချိန်မှာစိတ်ဝိညာဉ်သာကျန်တော့တဲ့ဘိုးဘေးချန်နဲ့ရှင်းခုတ်တောက်ကြီးကိုယ်စားလှယ်တို့ကလမ်းကြည့်နေခဲ့ပါတယ်လွန်ခဲ့တဲ့10နှစ်ကရှင်းခုတ်တောက်ကြီးကိုင်းကိုစော်ကားမိလို့ခုံးဟဲကိုင်းတစ်ခုလုံးကိုရှင်းခုတ်တောက်ကြီးကိုင်းကကောင်းငင်ပြစ်ဒဏ်လက်ဝါးချက်ပေးခဲ့ပူပါတယ်ဒါကိုကိုင်းဘိုးဘေးဖြစ်သူကသူတို့ပြဿနာကိုတကိုင်းလုံးကိုပုံမချတင်ကြောင်းဒီပြစ်ဒဏ်ကိုလက်မခံနိုင်ကြောင်းပြတာကခုခံခဲ့ပေမဲ့လေသူ့ရဲ့လူသားခန္ဓာကိုဆုံးရှုံးခဲ့တယ်လို့ခိုင်းတစ်ခုလုံးလဲ90%လောက်ပျက်စီးသွားခဲ့ရပါတယ်ဒီလိုချိန်တွေကနေပြန်ထူထောင်ဖို့ကြိုးစားနေရတာဖြစ်ပြီးအခုချိန်မှာပဲနီးရဲ့ခိုင်းကသူတို့နေရာကိုလူဖို့ရောက်လာခဲ့ပြန်ပါပြီကပ်ဘေးတွေစစ်နေတာမို့ခိုင်းတွေကအမျိုးနွယ်တွေလည်းအတွေးမျိုးစုံရှိနေကြပြီးမျိုးနွယ်စုနှစ်ခုကတော့နီးရဲ့ခိုင်းကိုခိုးပြီးဆက်သွယ်ခဲ့ကြပါတယ်ဒါကြောင့်ပဲခိုင်းကြီးကက်တွေနဲ့ကိုရိုပိုင်တို့ကသူတို့ပေါ်ကောင်းမယ်ဆိုရင်သူတို့ကလည်းပြစ်ထားမှာမဟုတ်ကြောင်းတန်တမန်နီလန်တွေတုံးကဆွေးနွေးလိုက်ကြပါတယ်ဒါကြောင့်လာရောက်တဲ့ခုံးရဲ့ခိုင်းကမျိုးနွယ်တစ်ခုကတော့လက်ရှိမှာခုံးရဲ့ခိုင်းရဲ့အကာအကွယ်ကတစ်ပင်ကြီးဖြစ်နေတယ်ဒါကြောင့်သူ့ကိုရင်ရှင်းဖို့လိုကြောင်းပြောပြခဲ့ပါတယ်ရှေ့10နှစ်ကလာဝါချက်မိထားမို့လို့အဲ့ဒီတစ်ပင်ဟာအားနည်းနေသေးတယ်ဆိုပေမဲ့ခိုင်းကအကြီးကဲတယောက်ကထိန်းချုပ်ထားတာမို့သတိထားဖို့လိုကြောင်းလည်းရှင်းပြလိုက်ပါတယ်နောက်မျိုးနဲ့ဝင်ကတော့ကိုရိုပိုင်တို့တွားရောက်စနီးနာနိုင်မို့ပို့ဆောင်ခြင်းအစီရင်ဖြစ်ကြောက်စိမ်းများတစ်ခုကိုပေးလိုက်ပါတယ်အဲ့အချိန်ဒီမြင်ကွင်းတစ်ခုလုံးကိုမြင်နေရတာတော့ခုံးရဲ့ခိုင်းရဲ့ဘိုးဘေးကြီးနဲ့ရှင်းကုန်းတောက်ကြီးကိုစလေတို့ပါရှင်ကောတော်ကြီးကိုယ်စားလှယ်ကတော့တိုက်ပွဲကမစသေးဘူးတစ္ဆာဖောက်မဲ့ကောင်တွေက90%လောက်ရှိနေပြီဒီနေ့ရောက်ကရှစ်ပြေးပဲလို့ခနဲ့လိုက်ပါတယ်ဘိုးဘေးဖြစ်သူကတော့တစ္ဆာဖောက်တော်ရောဘာဖြစ်လို့လဲဘာပြောင်းလဲဖြစ်သွားမှမလို့လဲလို့ပြန်ပြောလိုက်ပါတယ်သူ့တက်တော့ဒီတိုက်ပွဲက90ဖြစ်စေရှုံးသည်ဖြစ်စေဘာတန်မိုးမှမရှိတဲ့တမင်နိုင်ချင်းခံနေရတဲ့စစ်ပွဲတစ်ခုထပ်မပိုတော့ပါဘူးဒီတိုက်ပွဲမှာသူ့ကိုင်းကလူတွေအများကြီးမသိရင်ပဲဒါကအောင်နိုင်မှုလို့ခံယူနေခဲ့တာပါဒီလိုနဲ့တိုက်ပွဲမစခင်တိုက်ပွဲမြေပြင်ကိုစစ်ဆေးဖို့စုံချင်းဝင်နဲ့ချမ်းမိုင်အောင်တို့နှစ်ယောက်လာရောက်စစ်ဆေးခဲ့ကြပြီးတပင်တွေမှာဇောက်ထိုးချိတ်ထားတဲ့မမ်မီကောင်တွေကိုလည်းမြင်တွေ့ခဲ့ရပါတယ်အဲအချိန်သူတို့နောက်ကတယောက်ရောက်လာလို့တိုက်ခိုက်ဖို့ပြင်လိုက်ချိန်မှာတော့အဲ့ဒီလူကကိုရိုပိုင်ဖြစ်နေကြတာပါဒါနဲ့ပဲဘာလို့လိုက်လာလဲလို့မေးလိုက်ပြီးကိုရိုပိုင်ကတော့မင်းတို့ကိုစိတ်မချလို့ဖြေလိုက်ပါတယ်အဲအချိန်မှာပဲမူမန်နဲ့လှုပ်ရှားမှုတစ်ခုကိုခံစားလိုက်ရတာကြောင့်ကိုရိုပိုင်လည်းအမျိုးသမီးနှစ်ယောက်ကိုလက်ဆွဲပြီးပြေးပုံလိုက်ကြပါတယ်ပြီးတော့သူ့ရဲ့မျက်နှာဖုံးစွမ်းကိုတုံးကအော်ရာတွေကိုလည်းဖုံးကွယ်ပေးထားလိုက်တာပါအဲအချိန်ထွက်လာသူတွေကတော့ခုံးရဲ့ကိုင်းရဲ့အမြူတေစစ်တောင်းလက်တွေဝနှစ်ယောက်ပါပဲသူတို့နှစ်ယောက်ပေါ်လာချိန်မှာတော့စောနာကပဲလှုပ်ရှားမှုတွေ့လိုက်တာအခုဘယ်ရောက်သွားလဲလို့မေးပြောရင်အခြေအနေကိုစူးစမ်းလိုက်ပါတယ်အဲအချိန်မှာပဲမတည်သေးတဲ့ချင်းမြတ်တဲ့ကိုဖမ်းမိသွားခဲ့ပြီးချင်းမြတ်တဲ့ကမင်းတို့ဂျူနီယာလေးတွေကငါ့ကိုဘာလုပ်တာလဲလှုပ်ပေးစံလို့ပြောလိုက်ပါတယ်ဒါပေမဲ့သူ့ကိုဖတ်တော့မလုပ်တဲ့ပြင်ခမကတောင်းကိုကြာရှုံးခဲ့တယ်လို့ခုချိန်မှာခုံးရဲ့ကိုင်းရဲ့အကြီးကဲတယောက်လည်းဟုတ်မနေတော့ဘူးတေးလိုက်တော့လို့ပြောကအစီရင်တစ်ခုနဲ့အဆုံးသတ်ပေးခဲ့တာပါချင်းမြတ်တဲ့လည်းခုံးရဲ့ကိုင်းကိုကြေစာတိုက်ရင်စူးစူးရွားတေဆုံးသွားခဲ့ရပါတယ်ဒီမြင်ကွင်းကိုကြည့်နေတဲ့ကိုတော်ပိုင်တို့လည်းအားသိနေခဲ့ပြီးချင်းမြတ်တဲ့ဝင်းညစ်စွာအားတွေကိုတပင်ကြီးကစုပ်ယူအားပြည့်နိုင်ကြောင်းကိုလည်းသိလိုက်ရပါတယ်တောင်းလက်တွေဝနှစ်ယောက်လည်းကိုင်းကိုပြန်သွားကြမယ်ပြောပြီးထွက်သွားတာကြောင့်ကိုတော်ပိုင်တို့လည်းပုံနေရာကထွက်လာခဲ့ကြတာပါဒါပေမဲ့တန်တရားများတဲ့မြို့သမီးချင်းချန်သူကကြံနေခဲ့ပြီးသူတို့ကိုစတင်တိုက်ခိုက်ပါတော့တယ်ဒါကြောင့်ပဲ၃ယောက်တယောက်တိုက်ပွဲဖြစ်တော့မလို့ဖြစ်လာခဲ့တဲ့အခြေအနေပါဒါပေမဲ့အခုချိန်တိုက်ပွဲဖြစ်ခဲ့မယ်ဆိုရင်မလိုလားတဲ့ပြဿနာတွေဖြစ်ကုန်မှာဆိုတာကြောင့်ကိုတော်ပိုင်လည်းသူ့ရဲ့ဈေးလုံးကိုထုတ်ပြီးပြစ်ပေါက်ခဲ့ပါတယ်ဒီဈေးလုံးတွေကအရင်ကကိုတော်ပိုင်မွေးတွေကိုသုံးခဲ့မှုတဲ့ချစ်ဈေးတွေကိုအစင်းမြင့်တင်ထားတဲ့ချစ်စိတ်မွန်ဈေးလုံးတွေပါဒါကြောင့်ပဲဈေးလုံးစားမိသွားတဲ့အမျိုးသမီးချင်းချန်သူဟာသူ့ရှိကလောက်တွေထွက်နေတဲ့လောင်းကောင်ကြီးကိုသူ့ချစ်သူတင်နဲ့အနမ်းပေးလိုက်ပါတော့တယ်ဒါကိုမြင်သွားတဲ့စုံကျင်းဝတ်နဲ့ချမ်းမိုင်အောင်တို့နှစ်ယောက်လည်းအန်အောမင်တက်ရှက်လဲရှက်နေခဲ့ရပါတယ်ဒီလိုပေါက်တက်ခဲ့ရပေါင်းစုံလုံးနိုင်စွဲရှိတဲ့ကိုတော်ပိုင်ကိုလည်းဘယ်လိုမှတ်ချက်ပေးရမှန်းကိုမသိတော့တာမျိုးပါကိုတော်ပိုင်ကတော့သူ့ရဲ့ဈေးအောင်မြင်မှုရတာကိုဂုံမောက်နေခဲ့ပြီးကျင်းနေခဲ့တာပါဒါပေမဲ့တရက်မှာဒီဈေးလုံးတွေကသူပြန်မိမဲ့ထောင်ချောက်တွေဖြစ်နေခဲ့မယ်ဆိုတာကိုသိခဲ့ရင်အခုလိုကျင်းနေနိုင်အောင်မလားဆိုတာကတော့ကိုတော်ပိုင်တယောက်ပဲသိမဲ့ရှိုးဝက်ချက်တစ်ခုဖြစ်လာအောင်မှာပါ